reciprocating compressor ခွဲကြည့်မယ်အထဲမှာမော်တာရှိမယ်မော်တာနဲ့ဒီဘက်မှာ connecting rod နဲ့ဆက်သွယ်ထားတဲ့ piston လေးရှိမယ်ဒီ rotor လဲတဲ့အခါ piston လေးက portal housing လုပ်ဖြစ်မယ်ဖြစ်ပြီးတော့ compression ဖြစ်မယ်ပုံမှာ one way bar တွေရှိမယ်အထဲမှာတော့ဒါအေးခံဖို့အေးကစနစ်ပေါ့ compressor ဝိုင်းထည့်ထားတယ်ဒီစားပြီးပြုတ်ခြင်းဒီမှာ rotor လဲ connecting rod နဲ့ piston တက်ဆင်လုပ်